นั่นน่ะอากูเนี่ยตั้งแต่กูเปียบไปแล้วปีดูกูนายเจเจนผิดเด็ดเชิงเจ้าเจนผิดเด็ดถ้าหาสมุนชันอุบลีมาหกูเสียนาเสียนปีดูกูนายเจเจนน่ะผิดเด็ดทีนี้มีกูเป็นน้ำมาเป็นมาเลือดคุยเป็นน้ำมาเลือดมุกเรื่องคุยเลือดมุกเรื่องคุยเด็ดน้ำมาเลยอาณาสุรัตน์ตั้งแต่เปียกว่ามาเลยถ้ามุกเสียนาเสียนก็คอยฮัลโหลฮัลโหลอาลุงเว้ยมิงลาบะที่นี่กันเหรอเนาะที่มาปูดูมาเย่วิดีโอไฟก็ยินสงจี้มาพิบาร์ที่มาอาณาเสียนเย่ ไม่รู้อ่ะมิวรี่อาณาเชียร์ไปดูสมุทรอุบลจังเปียวไปอ่ะสิลูกสาวบ้านเนี่ยมาสมุทรอุบลชอบแบบนี้ไอ้สมุทรอุบลมาบ้าบ้าเลยสูรุ่งสิงไอ้เว้ยอยากไปเรียนรู้ได้เนี่ยเสียชีวิตในการเรียนเรื่องงานเนี่ยที่จำมาอาลงช่างในที่สมุทรทำไมพี่บ้าก็ช่างในเรื่องดูดีอาลงอะไรนั่งไงจ้าก็ช่างในเรื่องดูดีก็ลงอะไรสมุทรทำบุตรสิ่งเป็นตัวอย่างไหมโอเคเว้ยมีอาไม่ได้สูรายเนาะทั้งที่ได้ช่างตัวลูกสิงนั่งไงจ้าก็ไปพี่บ้าน
当都是你那个嘞，都那点的，啥表情没写的，老干净没写的，脸也没，当也没，阿龙哥，阿面皮都白皮对没？咋慢慢？那都苦噶，哎，你老苗，前面这个屋里的头台那边，嗯，明明也硬过硬过，要钱也难嘛，得啥呀？你他呀，过你他呀？这大马系列得三样，阿拉帮要拍戏，一节目我做一木台嘛，昆明有些当兵马大人，我也印象没有杨板样，杨板关系的。哎，喏，他哈，阿拉呢我求见哪片的？大万里。阿拉说他在那边玩玩来。嗯。喏，首先那个呢，脸上啊呢就要加个眉毛哦，真的真的是木台嘛，毛长的的的是木台。哎，那个家伙要你的路呀，那是木台我的声音被对呀没？哎，那个路是木台的路，那个家伙出边。出边没等上没送，江盖的半山木也光荣等没。哎，这出来了，来的是的，压的是的，没老白唱的，到你这地三表老干净没些，来没的光荣，面皮都办等没。哎，过硬过杨金银了嘛，过弯过过钱过杨金银了嘛呗，我出也没看嘛，亏没钱就比嘛大，想也没。哎，他没有个谁拿钱弄回来？大外来，人那阿哥呢？等那个表皮哦，比都过南街钱撇的，钱找钱撇的，他还是目前五个人嘛好过，谁拿钱比都过南街钱拿撇的，一路没有被那么。别拿来撸亏的，别拿嘛来 democracy 亏的，撸亏的 democracy 亏的拿嘛来，阿拉是吧？等下别往嘛来，他如果现在那些有亏，喏喏，阿拉心说了喏，阿拉心说了，阿拉心恶臭的，单比嘛喏，看伢宝贝老外妈妈，你单宝贝戆戆，看伢来落没没听的喏，阿拉心好得卡就那听别的喏哎。不过多喏，不过多，宝马不过多噶喏，都也应该哎，是打那个偏西北路浪的味道，反正喏，顶北部的喏，喏，阿那心说了喏，看伢罗来热没么听的，多山坡那边，看伢宝贝老外妈妈热没么听的，阿苦你妈那个嘛喏，宝马的注意嘞，没热不喏，喏，哎那种就那罗阿那心苦多山伢们。OK， 第第二嘛，你表的哈个咪就那个先拿头摇呢。都也的，那个伊那些亲戚嘛咯，我宝马里嘞亲戚对么讲，你晓得哩？我们说咯，渣渣嘞喏，宝马里嘞亲戚对么讲不嘞喏，渣渣嘞喏，阿那新屋出的单皮嘛，看伢嘞落没么听嘞，就那就那也 video 过，咪咱几辈嘞留意个咯，喏，哎，第四个，就那看哪看哪表嘞，喏。กูไม่เกะกะเลยซึ่งไม่ทบีโอลูกโตตุลุนี่เนี่ยแหละจี้อะไรอันนี้ควักเข่าจีจังเบียวไหมติละไอ้ควักเข่าจีโซปุ่งหิงกูเบียวอะไรนะผมมาอีกแบบกับเซลไหมกูติละไอ้ควักเข่าจีอะไรจี้อะไรตุนายทั้งนี้ทำไมสบายชื่อเลยติละแล้วลูกเทนโซปุ่งหิงกูเบียวอะไรนะตุมาอันนี้ยาวลาบีอันนี้ยาสีลาบีสุดอ่ะมวยตะกูตุตีเลยไอ้เรื่องจังลูกตุสปูดีไปเลยดีสิบเจ็ดสิบเจ็ดกูเนาะอันนั้นสิบเจ็ดกูตุกุญจีดาวมาเลยไหมเออไอ้กุญจีดาวน่ากูตุมาปีลูกตุนายังยี่สปีกเอามาลูดอกูเส้นมะกางตัวโตพี่ยาบาลีลูกจ๋าเลยจะมาลูดูยี่จะมาลูกไปดูตาเลยจะมีแม่ลูกใช่ไหมเออยี่ยี่ต้องชาบเดียวสามลูกยี่มีจ้ามาวะมูชงเลยยี่มูชงเลยจ้าจ้าเลยเนาะเป็นลูกแม่ขมยาปองงงเนาะขมยาล้นไม่มาทีเนี่ยอาณาสินโซระโตทำโพเวจันเนี่ยป้ามาอยู่เสียลำมาชิวเนาะ
ပေါ်ပဲငုံငုံပေါ်ပဲမမခင်ဗျားတို့လော့မယ်မတင်ကြတယ်နော်အခုပြည်သူစစ်မှုထမ်းဥပဒေထုတ်လိုက်ပြီနော်အစင်းနေလဲမလော့တယ်လို့အနီရီလဲမလော့ဘူးအနီဖက်မှာကတော့စင်စင်လေးပဲကျွန်တော်တို့ကအာနာစင်ကိုမကြိုက်လို့အာနာစင်ကိုတော်လှန်တယ်ဒါပဲတခြားယူစရာလမ်းမရှိဘူးနော်နော်အေးပြီတူစစ်ထောက်ခံပွဲလုတဲ့လူကြီးအေးပါမနော်ပါကိုပါမမတိတဲ့အေးငါးထောင်စားရီကိုလည်းပြောချင်တယ်နော်အာနာစင်ဥချုပ်တဲ့တိုင်းပြည်မှာခင်ဗျားတို့လည်းဘလောက်ဝဲသွားထောက်ခံလွတ်မယ်မတင်တဲ့စစ်နာထောင်ရအောင်နော်အေးရတယ်အေးရတယ်မမအိတ်တာမအိတ်တာอืมဒီလည်းမလွယ်ဘူးတလားညညာဆိုအိတ်လိုက်မအိတ်လိုက်တခါကြရင်မအိတ်ရင်ကော်ဖီထားတော့မကြနိုင်ငံကြီးလောက်ရလို့နှစ်ခုအောင်လို့ပြောင်းအေးစပင်းလေးပါအေးဟာတော့နော်အဲ့တော့အဲ့ဘောမှခွက်ခောက်ကြီးက तू မလုတော့ပါဘူးလို့မနေ့ကလိုက်လွှင့်နေဘာလို့လဲဆိုတော့ရှင်းရှင်းပြောရရင်အန်ဒီရဲ့အငွေ့သက်တွေသူတို့ရလာတယ်အဲ့အန်ဒီရဲ့အငွေ့သက်ရလာတယ်ဆိုတော့အာဟိုပါဘောနော်ပုံရိပ်ကဘာလဲဆိုတော့ဘီဘီတို့အင်အားကြီးလာတယ်လားလုံးဝအားမလျှော့ပါနဲ့ဒါပဲဘက်ကတစားတစားနဲ့တစားတစားနဲ့ဝါမြူလာပြီဘောနော် तू ဒါဘီဘီရဲ့အောင်ပွဲပဲလေဘီဘီပြောခဲ့တယ်လို့ပဲသူတို့ဘက်ကမေးတယ်အဲ့နင်တို့တော်လိုင်းဘယ်တော့နိုင်မလဲဖြေစာကြောင်းမရှိဘူးတော်လိုင်းကြီးနိုင်တဲ့နေရာဘီဘီတို့နိုင်တဲ့နေပဲဟုတ်တယ်ဟုတ်ဘာလို့ဘီဘီတို့ကအချိန်ကတ်တက်မှာလဲဘီဘီတို့တိုက်နေတာ2.90နီးပါးအာနာတင်ထားတဲ့ဒီဟာကိုဒီအာနာရှင်ကိုတိုက်တာလေဟုတ်တယ်မလားတိတ်ကြတာ2.90အဲဒီဆောက်ထားတဲ့အာနာရှင်စစ်တက်ကိုတက်တယ်9နှစ်တော့မကြစေရဘူး make sure ဒီကလုံးဝ9နှစ်တော့မကြဘူးအခုပဲအချိန်လေးလေးကိုကြည့်ဆိုတော့အော်ကောင်မတို့ရေကျေးဇူးပါဘယ်ဘုံမှကြည့်လဲဆိုတော့ခွက်ခောက်ကြည့်လေကွာဒီဦးလေးကခွက်ခောက်ကြည့်စစ်ထွက်ကြည့်လေကွာလက်မျိုးတွေသိတယ်အဲစစ်ထွက်မဟုတ်ဘူးတတ်ပြုတ်လို့ပြောကြတယ်နော်ဟုတ်ပါတယ်ရိုးစမယ်ရီဒီအချိန်ကရေချင်အမြင့်ဆုံးအချိန်အရေးကြီးဆုံးအချိန်ရောက်နေပြီချင်းချင်းမကျင်းတဲ့တော့ကျွန်တော်ပြည်တွင်းမှာလည်းတော်တော်အချိန်ဟုတ်တယ်ပြည်တွင်းမှာတော်ဖို့အချိန်ကြီးစိုးနေတဲ့အချိန်ကြီးအမ်ပတ်စံရှိပြီးသားမိသားစုကမွေနဲ့အရာရာအဆင်ပြေတယ်လို့အဆင်ပြေမယ်လေမရှိတဲ့လူလည်းတန်းစားတယ်အဲအောက်ခြေလူတန်းစားကြီးကြတော့ပူခမ်းတာပေါ့နိုင်ကိုတိုင်းပြည်ရဲ့ဟိုဗါလဲဖြစ်တည်ပိုင်မှုပန်တမရကိုချက်ချင်းအကျိုးခံစားရတာကလူလည်းတန်းစားနဲ့အောက်ခြေလူတန်းစားတွေဖြစ်တယ်ဘီဘီကတော့ဘီဘီတတိပုဂ္ဂလစပီကာလုပ်နေတာဘီဘီကချမ်းသာတဲ့လူတွေထက်ဘီဘီတို့လိုလူလည်းတန်းစားတွေဘီဘီတို့လိုအောက်ခြေလူတန်းလူဟုတ်ဘီဘီနော်ဘီဘီစပီကာလုပ်ချင်တယ်ဘာလို့ဆိုဘီဘီတို့ကိုချင်းစားရလေဟုတ်တယ်မလားဒါပေါ့ဒါပေါ့ဟုတ်ပါတယ်ကောင်မသူတို့ရှုံးနေနေကကိုရီနိုင်နေနေပါပဲရှင်ဒါပဲလေအဲ့တော့သူကမေးတယ်အာဘယ်တော့နိုင်ပါလဲနင်တို့ရှုံးနေနေငါတို့နိုင်နေနေပဲအဲ့လိုမျိုးပြောလိုက်တယ်ချမ်းမြေမောင်လေးသိပြီလားဟုတ်တယ်ဟုတ်တယ်ခွက်ခောက်ကြီးလေခွက်ခောက်ကြီး तू တော်တော်သွေးလေချောက်ချားလို့ပဲလားမသိအမထင်ပြောရင် तू 9နာရီကျော်လောက်မနဲ့တော်တော်မိုးချုပ်တဲ့တည်း तू လိုက်လွှင့်တာဟုတ်လေတကယ် तू အဲ့ညာရင်းချင်းအောင်လာပြီးလောက်ကြမှာစလို့နေတူတော့လောက်ကြရင်လိုက်ထဲမှာပါအောင်လားမသိပါဘူးမောင်လေး Thank you ပါကိုချိုးကြီးရေကရင်နေရှာတော့မှာတဲ့ဘိုက်ကြီးတဲ့နဲ့ကလေးငယ်တွေကိုပြစ်တက်သွားတဲ့တသားနဲ့သုံးပွင့်ပူကြီး KNDF ကိုဖမ်းမိတာ Yes ဒီလိုပဲဖြစ်တာတော့တတိယကောင်ပဲ On the spot အခုလို့အခုကိုဘက်ကပြည်သူကိုတက်အခုအဲ့လိုမိကိုမိစရာအဲ့လိုမိအောင် KNDF ကိုလေ KNDF ကအဖွဲ့သားတွေအားလုံးကိုလေကျေးဇူးတင်ပါတယ်လို့သက်ခံရတဲ့ဗိုက်ကြီးတင်နဲ့နော်ကလေးတွေကိုစားကျေးဇူးအများကြီးတင်ပါတယ်လို့ဆုံးသွားတဲ့သူတွေတော့တော်တော်စိတ်မကောင်းပါဘူးတော်တော်အဲ့ဒီကိုချိုကြီးပြောတဲ့ဗိုက်ကြီးတင်နဲ့ကလေးငယ်တွေဆိုတော့အဲ့တော့ထဲမှာစစ်ပေးရှောင်နေတယ်တူလေနော်ဟုတ်တယ်နော်စစ်ပေးရှောင်နေဟာကိုတက်သွားတာလေဗိုက်ကြီးတဲ့ရောကလေးလေးရောနောက်မင်းအမျိုးသမီး3-4ယောက်ကိုတွေ့လိုက်တယ်အဲ့ဒီမှာဗိုက်ကိုပင်ဆောင်တဲ့အမျိုးသမီးပါတယ်နောက်ကလေးလေးပါတယ်အဲတကယ်တိုးတူတောင်သားတွေပါကွယ်အဲ့လိုမျိုးပေါ့နော်မဲမဲမြညာပြတ်တက်နေရဒါပဲလေအဲ့တော့အဲ့လိုမျိုးမြင်သမျှပြတ်တက်ခံရမဲ့ဒီအကြမ်းဖက်အာဏာရှင်ကိုတဆိုးရှင်အောင်ထားဖို့ဘလုံးမမဖြစ်နိုင်တော့တဲ့အတွက်ကြောင့်မလို့ဒါပဲလေခွန်ဆိုင်တဲ့ဒီဟာလေးပါအချိန်ကနည်းနည်းလေးပဲကြံမလို့ဒီပြောချင်ပါတယ်လားနည်းနည်းလေးအဆက်ကိုပဲကြံတော့ရယ်နော်ဒါပဲဒါပဲအင်းအာကြီးမတဲ့တဲ့ကြီးမလာပြီတစ်ဖက်ကရှုံးနေတဲ့တဲ့ရှုံးနေလာပြီဒါပဲဒါကိုဘီဘီတို့ကအခွင့်အရေးယူပြီးတော့အားလုံးစီးလုံးနေဖို့လိုတယ်နော်တဖွဲ့နဲ့တဖွဲ့စီးလုံးဖို့လိုတယ်တကယ်တိုက်ပွဲတွေပေါ်ဆောင်နေတဲ့သူတွေကိုအားနာကြပါလို့ဒီလားတိုက်ပွဲပေါ်ဆောင်နေတဲ့သူတွေပေါ်ကိုလေးစားပါအားနာပါလို့နောက်ကိုရီးယားလူမျိုးနေနေမှာရောက်နေတာလို့ပြောမှာပေါ့နော်ACC နဲ့ safe ဖြစ်တဲ့နိုင်ငံမှာနေပြီးတော့အာဟိုစိတ်တွေညစ်စရာတွေလောက်ပြန်လို့အဆင်မပြေဘူးလေအဲ့တော့မြေပြင်မှာတကယ်တိုက်ပွဲတွေပေါ်ဆောင်နေတဲ့မြေပြင်မှာတကယ်ဟိုအရင်တော့ကိုရီးယားခံစစ်ကနေအခုကိုရီးယားထိုးစစ်နေတဲ့သူတွေကိုဒီလိုကဟိုပါလေအားရှိအောင်အားရှိအားစိတ်တိုက်ရမှာကွာ
အားစိတ်ဒတါိုင်းပမဲယ်ဒလီေလိုဟာဒအါားစိပတ်ဲရမယ်အားစိတ်တတ်ရမယ်နောက်တိုင်းပြီးထဲမှာပြီးတွင်ထဲမှာနေနေရတဲ့စိတ်ဒုက္ခမျိုးစုံခံစားနေရတဲ့ဘီဘီတို့ရဲ့အဲတွေးချင်းမောင်မမညီအကိုတွေဟုတ်မလားအားလုံးလည်းဒီလိုစိတ်တက်မကြအောင်လွတ်လပ်စွာပြောဆိုနိုင်တဲ့ဆိုရှယ်မီဒီယာပေါ်ကနေ supporting ပေးရမယ်ဒါပဲလအေချိန်မှာဒလါုပ်ပလို့ဲလည်းဖြဒစ်လါို့မပလဲိုဘူးဖြစ်ချင်းနောက်တော့ဖြစ်ကြတာပေါ့ချိန်ပြီးဖြစ်ကြမယ်ကွာဟုတ်တယ်ဟုတ် Okay အဲ့လိုပြောချင်လို့ပြီးတက်လာတာပါအားလုံးကျေးဇူးတင်ပါတယ်နော်ဒီဒီလိုက်ကိုလာကြည့်ပေးတဲ့သူတွေကျေးဇူးအများကြီးတင်ပါတယ်ဒီဒီလေးအိတ်လိုက်ပါအောင်မရှင်အေးအေးလအေဲ့းတော့လဒီနေ့က Friday night ဖြစ်တယ်အခု Saturday တောင်ပြောင်းသွား Saturday night ပေါ့နော် Saturday morning ပေါ့ဆိုတော့မနေ့ကကလေးတွေကြောင်းမရှိဘူးကြောင်းမရှိတော့အားနေတယ်နေနေနဲ့ချီအိတ်လိုရရဲအဲ့ဒါကြောင့်မို့အခုညမျက်နှာတစ်စီကိုပိုင်းအချိန်ကိုအပြည့်အသုံးချပြီးတော့ညတနားကြီးခွဲကြော်ကြော်ထိမလိုက်တက်လာတာဖြစ်ပါတယ်အေးကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပဲအားေလုံးလို့စပါတယ်းအေးကျေးဇူးပဲနော်ဒီဗီဒီယိုရဲ့နောက်မှာကတော့နော်ကိုယ်စက်လေးပြောတဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့ဆက်လက်နားထောင်ရအောင်နော် N E X T next တပည့်ဟုတ်ကဲ့အားလုံးမင်္ဂလာပါအေးမင်္ဂလာပါကျွန်တော်ကိုရှယ်လေးပါအေးအရခမျိုးတော်များနဲ့တော့ဒီနေ့တွေ့ရတာပါဓမ္မထမင်းထိုးနေပါလေခင်ဗျာကျွန်တော်တို့ရခိုင်ဒီတော့ဝါရဗုဒ္ဓဘာသာစစ်စစ်တည်းဟိုဟိုဗာလဲဗမာတန်ပေါက်တယ်ဟိုဘယ်လိုပြောမလဲတပိတ်မှောက်တဲ့လူမရှိပါဘူးကြာအဲအဲနော်ဟိုဗမာမုတ်ဟင်းကလည်းတပိတ်မှောက်တဲ့လူမရှိပါဘူးခင်ဗျာအဲနော်ခင်ဗျားတို့ရခိုင်မုတ်တီတပိတ်မှောက်ရင်လည်းအဲရပါတယ်ဗျာအဲခင်ဗျားတို့မှောက်ရင်ခင်ဗျားတို့ပဲငတ်မှာပါဗျာဒါပဲလေဒါပဲလေကျွန်တော်တော့စားမယ်ဥစ္စာတခုမှတပိတ်မှောက်ဘူးကြာဒါပဲနော်ခင်ဗျားတို့ရခိုင်မုတ်တီကရန်ကုန်မှာရခိုင်မရောင်းမင်းနဲ့ဗမာရောင်းနေတာတပုံကြီးပါဗျာဒါပဲဒါပဲဗမာချင်းချင်းထမင်းငှောက်ကိုလောက်တာလေခင်ဗျားတို့ပါပဲဗျာอืมတဲ့လားရခိုင်မုတ်တီမှာပါတဲ့ငါးကကြီးမြင့်နိုင်ကဝယ်တယ်ဗျာဗမာဖမ်းတယ်ဗျာอืมရခိုင်မုတ်တီမှာပါတဲ့ကြက်တော်တို့နန်းနန်းဘင်းတို့ငရုတ်သီးစိမ်းတို့ကလည်းဗမာစိုက်တာပါဗျာဒါပဲနော်အဲ့ရခိုင်မုတ်တီတဲကမုတ်ဖက်ကလည်းဗမာညှစ်တာပါဗျာอืมတော့ခင်ဗျားတို့ဗမာအချင်းချင်းထမင်းငှောက်ကိုလောက်တာဒါပဲခင်ဗျားတို့လောက်အုံနောက်ညံကြီးမာတဲ့လူအဲ့ဒီလူကောင်နေအုပ်ချုပ်လိုက်လို့တိုင်းပြည်မွေးသွားတာပါဗျာဒါပဲနော်ကျွန်တော်ကိုရှယ်လေးပါဓမ္မကျွန်တော်တို့ထမင်းနဲ့ထိုးနေပါတယ်နော်ဒါဗုဒ္ဓဘာသာတွေရဲ့အလေးထားတိုင်းတပူတွဲလာပြီးမှထိုးကြတာပါအေးအေးဟုတ်ပြီလားခင်ဗျားတို့တရက်နှကုံသုံးပါးကိုးခွေတာလဲတူတယ်ဗျာအားလုံးလဲတူတယ်ဗျာအဲ့တူတဲ့ထဲထဲမှာမှခင်ဗျားတို့ရံဖြစ်တာအေးအေးနဲ့ခင်ဗျားတို့ပြဿနာရှာတာမုတ်တီဖြစ်နေတယ်ဗျာအေးအေးအေးမုတ်တီနဲ့အေးအေးနဲ့ဘာမှမပတ်သက်ဘူးဗျာအေးဒါပဲခင်ဗျားတို့တော်တော်ဖိုးတဲ့လူတွေဗျာဟုတ်ကဲ့ခင်ဗျားတို့အုံနှောက်နဲ့ဗမာပြည်ဘယ်တော့တိုးတက်မှာလဲအေးဒါကိုပြောတာကျုပ်ကတော့တိတ်မပြောချင်ဘူးအေးဟိုကြားဖြတ်ရဲ့ခေါင်းဆောင်ကြီးမင်းအောင်လှိုင်တော့ကျွန်တော်လှုပ်ပေးလိုက်တာတိုင်ပတ်နေပါတယ်ဗျာအေးအေးအေးနော်တက်လာကြားဖြတ်အရင်ဆုံးဖော်ခဲ့တာကိုရှယ်ပါအဲတဘောပေါက်နော်အဲနောက်တစ်ခုလာတော့မယ်တိတ်မကြပါဘူးခင်ဗျားတို့ရွေးနေရန်ကိစ္စတွေလာပါတော့မယ်အဲပွဲကောင်းပါတော့မယ်အဲဟုတ်ပလားတရုတ်ပြည်ကစိန်အတုရောင်းပြီးဂျင်းထဲတာလဲခင်ဗျားတို့ပါအဲအဲအခုဒီမှာကြဲဒီမှာဒီမှာထိုးနေကြတယ်ဗျာအဲကဲကဲခင်ဗျားတို့ကြည့်လीတော့ဘေးရခိုင်တယောက်ကတပိတ်ပေါက်တယ်လို့အဲခင်ဗျားတို့များလို့နေလေမမထားနဲ့အလေကိုမထားဘေးမမေးထားနော်ခင်ဗျားတို့ရဲ့မုတ်ခင်းကလည်းသူတို့ချက်စားပါတယ်ဗျာခင်ဗျားတို့ကရခိုင်မုတ်တီကိုတပိတ်ပေါက်တော့အဲ့ဒီရခိုင်မုတ်တီဖြစ်ဖို့ရောင်းနေတဲ့အနောက်ကဆပ်ပလိုက်နေထမင်းငှောက်ကိုလုတာဗျာဒါပဲဒါပဲခင်ဗျားတို့ကိုယ့်အချင်းချင်းထမင်းငှောက်ကိုလုတာငါးကဗမာဖမ်းတယ်နန်းနန်းမေဗမာစိုက်တယ်မုတ်တီဗမာညှစ်တယ်ဟုတ်တယ်မလားဒါပဲဒါပဲခင်ဗျားတို့အုံနောက်သုံးမရဘူးဗျာအေးအေးဟောကျွန်တော်ပြောချင်နေတာအေးပြောပြကျွန်တော်အသေးလေးပေါက်ပေါက်လောင်ရာနေတယ်ခင်ဗျားတို့ပြောဖို့လीအဲကဲ့လာခင်ဗျားတို့စောက်ရှက်မရှိရင်လीစောက်ရှက်လေးပါလीရှိတဲ့ဆေးလေးပါလीခင်ဗျားတို့ပေါ်ခိုင်းပါလားဗျာတောက်ပြီးတော့စောက်ရှက်ကြီးရှိကြအောင်အဲအဲအဲအပပြောတာတော့ဒါကိုရှင်တော့ကဲလာမထားဘူးမင်းခင်ဗျားတို့ကျွန်တော်တက်တက်ပြောတာမင်းတို့နိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ဖြေရှင်းရဒါမှမဟုတ်လူမျိုးရေးတွေဘာသာရေးတွေတခါတည်းခင်ဗျားတို့ဆွဲထည့်နေတာဒါပဲခင်ဗျားတို့စောက်ရှက်ကိုတပြားမှမရှိတာဗျာဘယ်လိုလုပ်ရမှန်းလည်းမသိတော့ဘူးအေးမင်းတော်ဆိုင်နဲ့ပေါ်မှာနော်စောက်ပညာမတတ်မှန်းသိတာတယ်ဗျာဒါဘောဒါဘောမတတ်ရင်သင်ရတယ်ဗျာဒါပဲလေဟုတ်လားနော်ကျွန်တော်တော့အမှန်တရားဘက်နောက်ကိုလိုက်တယ်ဘသူကမှကျွန်တော်မျက်နှာသာမပေးဘူးအေးခင်ဗျားစဉ်းစားကြည့်ဒီမှာထမင်းနဲ့ထိုးတာခိုးတာပတ်စံတပြားမပါဘူးအေးဒါဘောဒါဘောပတ်စံလည်းမပါဘူးအေးယူရေနီယံရောင်းထားတဲ့ပတ်စံလည်းမပါဘူးအေး
โอเคဟုတ်ဘူးလားပြောလို့တိတ်များလွန်းနေဗျအေးများနေနောက်မှကျွန်တော်ဆက်ပြောဦးမယ်နည်းနည်းပဲနော်နည်းနည်းပါဗျာပြီးရင်အထဲမှာဗမာမုဟင်းကားချက်ထားတယ်ကျွန်တော်စားလိုက်ဦးမယ်အာစားစားနော်အားလုံးကျေးဇူးတင်တယ်ကျွန်တော်ကိုယ်ချက်လေးပါအေးကျေးဇူးပဲအေးရေးရေးလဲလဲပောက်ဖို့ကောင်းနေဘာဆောက်အောင်နှောက်မှမရှိဘူးตาเว้ยตะไคร่มุฏิตะเบ้งหมอกเด้ตะไคร่มุฏิผิดบ่บะมาเดียวกูเจอแล้วเนาะอะกงทะเม้งง่าอ๋องลุเด้กองอืมๆฮะขะเหมียวรู้หลอกตะคาเด้ซู้ซ้วนเด้ลุกะบ้าบ่มาไม่ชิอูบ่ะเออสามตับเป็นมาตับไผ่นั่นกองนกะลุต้ายปี่อู้ชุ่มนี่ลุบะลงมาไม่ย่านกองนกะฮัดล่ะโอเคโอเคเดี๋ยวนี่ก็เดี๋ยวหลอกป่ะเว้ยนอกวิดีโอมาเปลี่ยนตุ้ยจ๋ามะเนาะอาลุงกูเจซูอะเมียจีตินป่ะแหละ